နောက်ထပ်သတင်းတစ်ပုဒ်အနေနဲ့သတင်းလွတ်လပ်ခွင့်အစိုးဆုံးဆယ်နိုင်ငံစီးရင်ထဲမှာမြန်မာနိုင်ငံက၃နှစ်ဆက်တိုက်ပါဝင်နေတဲ့အကြောင်းပြောပြပေးပါမယ်2024ခုနှစ်ကမ္ဘာသတင်းလွတ်လပ်ခွင့်နေ့ဖြစ်တဲ့မေလ3ရက်နေ့မှာနယ်စည်းမခြားသတင်းသမားများအဖွဲ့ RSF ကထုတ်ပြန်တဲ့ညွှန်ကိန်းတွေအရမြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်မှုညွှန်ကိန်းဟာနိုင်ငံပေါင်း180အနက်181မှာရှိနေပါတယ်ပြီးခဲ့တဲ့2023ခုနှစ်တုန်းကညွှန်ကိန်းအစ183နဲ့ရှိရင်တော့အခုနှစ်မှာအဆင့်2ဆင့်တက်လာပေမဲ့2022ခုနှစ်မှာအဆင့်186မှာရှိခဲ့တာကြောင့်မြန်မာနိုင်ငံဟာသတင်းမီဒီယာလွတ်လပ်ခွင့်အစိုးရဆုံးဆယ်နိုင်ငံစီးရင်ထဲမှာ3နှစ်ဆက်တိုက်ပါဝင်နေတာပဲဖြစ်ပါတယ်။စစ်အာဏာမသိမ်းခင်2020ခုနှစ်တုန်းကညွှန်ကိန်းအစ139ရှိရာကနေသတင်းမီဒီယာလွတ်လပ်ခွင့်အစိုးရဆုံးအချိန်ထိပြန်လည်ကျဆင်းသွားတာဖြစ်ပါတယ်။TVB ကနေလက်လှမ်းမိသောပြည်စုထားတဲ့စီးရင်အရ2021ခုနှစ်စစ်အာဏာသိမ်းပြီးကတည်းကလက်ရှိအချိန်ထိသတင်းမီဒီယာနဲ့ဆက်ဆက်လုပ်ငန်းတွေကိုလုတ်ကင်နေတဲ့ထုတ်ဝေသူရိုက်ကူးရေးသမားသတင်းတောင်များအပြင်သတင်းသမားအဖြစ်လုတ်ကင်ခဲ့ဘူးသူအနည်းဆုံး189ယောက်ဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီထဲက121ဦးဟာလွတ်မြောက်လာပြီးဖြစ်ပေမဲ့နိုင်ငံတော်ကငါးထောင်တွေထဲမှာအမှုရင်ဆိုင်နေရစဲနဲ့မတရားပြစ်ဒဏ်ချမှတ်ခံထားရတဲ့သတင်းသမား50ကျော်အကျဉ်းကျနေစဲဖြစ်ပါတယ်။ဖမ်းဆီးခံရပြီးစစ်ကြောရေးမှာတည်ဆုံးခဲ့သူ3ဦးအပါအဝင်တည်ဆုံးခဲ့တဲ့သတင်းသမား5ဦးထိရှိပါတယ်။ဒါရီပြင်စစ်အာဏာသိမ်းပြီးကတည်းက DVB အပါအဝင်ထုတ်ဝေခွင့်ပိတ်သိမ်းခံခဲ့ရတဲ့သတင်းဌာန15ခုထိရှိနေပါသေးတယ်။သတင်းရေးသားဖော်ပြခြင်းဟာရာဇဝတ်မှုမဟုတ်ပေမဲ့ Committee to Protect Journalists CPJ ရဲ့2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ထိအစည်းအဝေးများအရမြန်မာနိုင်ငံဟာတရုတ်နိုင်ငံပြီးရင်ကမ္ဘာမှာဒုတိယမြောက်သတင်းထောက်တွေကိုထောင်ချနိုင်ဆုံးနိုင်ငံဖြစ်တယ်လို့ဖော်ပြထားပါတယ်။